ပြောလိုက်တဲ့အချင်းရှင်တွေတော့ပေးတတ်ကြီးအားလုံးပြည်တွင်းပြည်ပမှာရှိကြတဲ့ပုံကိုယ်တွေနှစ်တင်မင်္ဂလာနဲ့တူဖေခင်ရခင်အနယ်ခင်ကြကျမ်းမာမာချမ်းချမ်းသာသာနဲ့ပြည်စုံကြပါစေအေပီလာ ရောက်ရှိလို့နေပါတယ်ဒါကြောင့်မိမိတို့ရဲ့ယာတိဘွားအလိုက်ဖြစ်ပျက်မဲ့ကံတရားကိုပြောရင်းနဲ့ရှောင်ရံလေးတွေပြောပါမယ်ဒီရသက်တဘာမှာအထူးနားထောင်ပြီးယုံနာမယုံနာခဏသာမိမိတို့ကောင်းမှုအတွက်အကြံဉာဏ်ပေးတာဖြစ်တယ်မှားတဲ့အတိုင်းရှောင်ရံရှောင်ရံနေလောက်ကြပါလို့ကျွန်တော်ရဲ့ပရိသတ်ကြီးကို ချေခင်လေးစားစွာဖြင့်ပန်ကြအပ်ပါတယ်။ကံရာသီဘွားတွေအတွက်ဩဂတ်22-23နှစ်ကြာမှာဝေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေဟာအောင်မြင်ပြီးသောရလက်ကောင်းတွေရရှိမယ်။အောင်မြင်ပြီးမြောက်တဲ့ကိစ္စတွေဖြစ်မယ်။ကြိုးစားလုပ်ကင်ထားသမျှအဆင့်အဆင့်အောင်မြင်မယ်။နိုင်ငံခြားကိစ္စတွေလွယ်လင်းတကူအောင်မြင်ပြီးနေထိုင်မှုတွေရမယ်။မိဘအကြီးအကဲတို့ကြောင့်လုပ်ငန်းတွေတိုးတက်လည်ပတ်မယ်။တိုးချဲ့နိ
Wenani, Yaduto, Lada do Nea do it. Gomni Wenani, Lada do it. Kaidoa, Longani, Shendame. Aludanari, Puale. Tarita, Magatica Lama. Tabawa Binet. Nangai, a show to any she did. Tariwariana, Nita, look I book. Ayayama, such a such a mabami, Yijiba. Where's the Amet Widdy? A piao, migo yang, patao yang, a pew yang loo, a pipa. Tito, chowney shits to that, ballet tuba. A yaya gangawu, took a door, but he said by sepa. My pimini, we lose in elumia. She and Nomba, Napia, soapia, the door who took a yawny dead. Nama manet, midadu, ling out woo, ya on sha. Ya on weather, ya on bamboo, ya on driver. อะล่ะสุแล้วมิมิบัวปี้สู่มีหลูแท้หวยยาบาเลยผู้ไลฟ์สไตล์ของจิชุนี่แหละเปยตัดจีอาลุเนตเนตุจัดดีเมงลาป้องเนี่ยปี้สู่มีสาตาซั้นและอติอติติเนี่ยญาณกองกั่นกองบัวกองหลูยาสนะปี้บาดิเบิกขะติยะขะติเกงวยจาบาดิเปีย